ကျွန်တော်တဘာဝစာဆိုဘေလူဝါရဲ့ဘုသူဇာညွန်လေးများဖြစ်တယ်။တကြီးသားများရန်ကုန်ရောက်တော့မရေတိုင်းကြိုက်ပွဲလင်းနဲ့မရဒုက္ခနဲ့တာမိမကျန်းနေပြန်လို့လောစိန်ွက်နဲ့ပြီးလည်းပြန်ရိုးစီနေရတော့ဟာတဘာဝဟာတအင်းနဲ့ကက်ဆက်ချစ်သူများနဲ့ကျွန်တော်တဘာဝစာဆိုဘေလူဝါနဲ့ရင်းနှီးပြီးတာဖြစ်ပါလေ ကခုကျွန်တော်စီစဉ်တင်ဆက်ထားခဲ့တဲ့ငွေမင်းနဲ့ရွှေဖင်ဟာတတဘာဝဇလန်းလေးကိုလည်းဖြစ်စွာသောကက်ဆက်ပိတ်တာနားဆင်ကြကြပါဦးလို့ပါခင်ဗျာ သမီးတယောက်ကိုတကယ်မဟာတော်ဝင်အေဂရီစုဖီးယားကြားနေတာပဲကြက်ကွက်ထဲလာပြီအလကားပုံဝင်မြင့်နေဟစ်အဲ့ဒါမျိုးပေါ့မန်းတော့အထက်ရတော့သပေါက်မှသားဆိုတာသူသမီးကလောက်မဟုတ်ပါဘူးခအေးအေးပါသူတယောက်တည်းဖြစ်နေဟစ်နေအောင်နေအောင်ဒီတော့ငါပတ်စက်နဲ့ဘယ်နဲ့တွဲမယ်မသိဘူးကြည့်ရတာဖြစ်စကားနဲ့ပြောရရင်ဖီလင်အောက်တယ်ဟစ်ရောင်းတော့ပဲပင်ပေါက်ပဲပြား ตุ๊กโกตุ๊ญาสกอเสียหรี่ยวยาวเนี่ยตู่แต่ตองเนี่ยน่ะก็ตีนเลยตุ๊ญาอาจารย์อยากจะกาเลยพี่တော့อจีนเจอได้กองมาดิโกอเยหมอกตุ๊ญาโกอเยโกเล้งกงคันพี่อจีนเจอได้กองมาดิอเยไม่หลบผู้เฮ้อเยไม่หลบผู้เฮ้โกตะมี้โกโกชวยบ่อมะดินท้าดาลิงกงตากองยะเสียจินโลท้าดาบ่ผิดเป้เลยหึเนี่ยโจตะมี้ดิโลเล้ซี้เดะกาง่ะซิ้งท้านเนี่ยอกาวนี่ ရေထမ်းရောင်းနဲ့အကောင်တွေကီလီစေးတဲ့ကစပယ်ယာတွေနဲ့မရအောင်ဒို့သမီးကိုဒို့ကတော့ဟဲ့မျက်လုံးပေါင်းတထောင်ဂုံမှန်တပေါင်းနဲ့စောက်ကြပြီးတော့ကြည့်ရတယ်ဟဲ့ကြည့်ရတယ်ဟဲ့ဟင်အတင်းပြောတဲ့ကောင်မလေးအိမ်တောင်ရဲဆိုတာအတင်းပြောနေလို့မရဘူးဟဲ့ကိုသမီးကိုကိုအိမ်တောင်ပဲရွေးချဲဖို့ကြည့်ရသေးတယ်ဟဲ့ကြည့်ရသေးတယ်မော်လိုက်ကြနော်မော်လိုက်ကြ အိမ်တော်မဲ့အချင်းမခိုင်လို့ကြာရှင်းမှရင်းရင်သွားကြတဲ့လူလောကလူပတ်ဝင်းညီနဲ့မှာအသီးသီးသောလူအောင်များစွာမိမ့်မရောက်ကြအိမ်တော်ဝဲမကောင်းမှုကြောင့်သူ့နဲ့မျက်ရည်ဒုက္ခကြရပါတယ်ခမရခက်ခဲသောသူ့ရဲ့အတွင်းမနောအပေါ်ယံရှင်မှုပြက်ပြီးတော့သွားသုံးဆယ်နှစ်ချောင်းပေါ်ပေါင်းပြုံးပြနေပေမဲ့လို့သူ့ရဲ့ရင်ထဲမှာအညစ်အထေးပေါင်းမြုံများစွာလင်းကျန်နေရဘူးလေဓာတ်မှန်ရိုက်ကြည့်လို့
ူဝါကငွေမင်းနဲ့ရွှေခင်ဆိုတဲ့ဇလံကိုတင်ဆက်ထားရပါတယ်ခင်ဗျာအမီရှင်းမမေလူနဲ့လူပဝန်းကျင်မှာအကောင်းဆုံးအကြောင်းအကျိုးတွေကိုညှိယူသိရင်ယူရတယ်သမီးကဲပြောပါမမေမယူသင့်တာကိုပယ်ရတယ်ငါသမီးငါသမီးကအရွယ်လေးရောက်လာတော့အမေပဲအဖေအမေပဲအမေမို့လားဟုတ်ပါနဲ့အဲ့ဒီတော့ကဘာပဲဖြစ်ဖြစ်မဖြစ်ဖြစ်လားမဖြစ်ရအောင်ဖြစ်ဖြစ်လားဖြစ်ရအောင်ကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်အတွေးအခေါ်အယူဆနဲ့ခံမှန်းကြည့်ရမယ်အမေဟာလင်ကမကောင်းခဲ့သူတယောက်မို့ငါသမီးလေးလက်ထက်မှာလင်ကောင်းသားကောင်းရအောင်အိမ်တောင်ပဲရွေးချယ်တဲ့အခါမှာလေကိုယ်သဘောကြီးပဲမဆုံးဖြတ်နဲ့အားလုံးကိုမျှတပြီးတော့ကြည့်ရှုစစ်ဆေးပြီးတော့ကြည့်ရမယ်သမီးရဲ့ဟုတ်ကဲ့သမီးနားလဲပါတယ်မမေအိမ်တောင်ပဲမကောင်းရင်တသက်တာခံစားရတယ်ဆိုတာသမီးသဘောပေါက်ပါတယ်မမေအေးသဘောပေါက်ရုံနဲ့မကဘူးသမီးရဲ့နားလဲဖို့အရေးကြီးတယ်နားလဲဖို့အရေးကြီးတယ်နော်ဟုတ်ကဲ့အခုငါသမီးကဘွဲယူပြီးပြီလက်ရှိကြောင်ဆရာမအင်မတန်အရေးကြီးတဲ့အချိန်ရောက်နေပြီသမီးကံတရားတို့ဘာတတ်နိုင်မှလဲတို့ဖြစ်ချိန်တန်လို့ဖြစ်တာတို့ဆိုတဲ့စကားတွေဟာအမားတက်ခုကိုတင်မုန်းချေတဲ့စကားသမီးရဲ့ဟုတ်ကဲ့အဲ့ဒီတော့ဘာဖြစ်မလဲဘာပဲဖြစ်ဖြစ်အယုတ်အလအမျက်မယွေးသမီးကိုမြတ်တာရှိနေတဲ့လူဆိုရင်အမေကိုပြောမရှက်နဲ့မရှက်နဲ့ကိုတော့ငါဆိုရင်မိဘနဲ့သားသမီးကြားမှာရှက်ချင်းဆိုတဲ့ဒတိုင်းကြီးတစ်ခုဟာကာထားတယ်ဒီနေ့ဒီခေတ်မှာပွင့်လင်းရမယ်ဆွေးနွေးရမယ်ဒါမှအမှန်တရားဆိုတာထွက်လာမှာပေါ့သမီးရဲ့ဟုတ်ဘူးလားဟုတ်ကဲ့မမီး
ဒီနေ့ခေတ်ရဲ့သားသမီးနဲ့မိဘတူးတက်တဲ့ဆက်ဆံရေးကိုသမီးသဘောပေါက်ပါတယ်မင်းသမီးကိုမြစ်တာကမ်းလှမ်းလာလို့ဆိုရင်ဘသူမှဖြစ်ဖြစ်မမိကိုဖွင့်ပြောမှာပါအေးအေးအေးသားမီးနှစ်ယောက်စလုံးမျက်လုံးလေးလုံးဆိုရင်လေအိမ်နောက်မဲ့ကိစ္စစိတ်ချရလောက်ပါပြီမမီးရဲ့ညီမညီမအော်ရှင်ကျမကိုလိုက်ပြီးမနှောက်ရှက်နဲ့နော်ကိုလိုက်နှောက်ရှက်တာမဟုတ်ပါဘူးဆရာမရေကျွန်တော်မိကောင်းဖခင်တန်းသမီးတယောက်ပါဟိုနေ့စဉ်နဲ့အမျှလေးဆရာမအလာကိုဒီအုတ်ခုံဘာနေထိုင်ဆောင်ပြီးတော့ဟိုဆရာမကိုကြည့်နေတာပါဒီနေ့တော့ဘာပဲဖြစ်ဖြစ်အရေးစွန်ပြီးဆရာမကိုပြောပြအောင်ပြောမယ်ဆိုပြီးဆရာမကိုပြောတာပါရှင်ကျွန်တော်ကိုနှောက်ရှက်တယ်လို့ထင်ရင်ကျွန်တော်နောက်ကိုဘယ်တော့မှစကားလိုက်မပြောတော့ပါဘူး။ဟုတ်နောက်ပြီးဆီယမရဲ့ခွန်သိက္ခာကိုလည်းကျွန်တော်လေးစားပြီးကိုချင်းစာမိပါတယ်ခင်ဗျာ။ရှင်ကျမကိုတကယ်မြတ်တာရှိသလား။ဟမ်။ဘယ်လိုပြောလိုက်တာလဲဆီယမရဲ့။ကျွန်တော်မြတ်တာတကယ်ရှိလို့ဟိုအုတ်ခုံဘောကနေပြီးတော့လေဆီယမအသွားပြန်ကိုကြည့်တာသုံးလကျော်ပြီခင်ဗျာ။ကောင်းပြီလေ။ဒါဆိုရင်ရှင်ကျမရဲ့အိမ်ကိုသိရ။အော်သိပါတယ်ဆီယမသိပါတယ်။အဲကျမရဲ့အိမ်ကိုသိရင်ကျမအိမ်ပေါ်မှာစကားပြောကြရအောင်နော်။ဟာ။လမ်းမမှာပြောတယ်ဆိုတာတကယ်အောက်တန်းကြပါလေ။ခင်လည်းမရှိတော့ပါဘူး။အဲ့တော့ဘာပဲဖြစ်ဖြစ်အိမ်မှာပြောတယ်ဆိုတာကဝင့်ဝင့်လင်းလင်းလေးပြောလို့ရပါလေရှင်။ဟမ်။ဟုတ်ကဲ့။ကျွန်တော်သဘောပေါက်ပါတယ်ဆရာမရဲ့။ဆရာမရဲ့လေးစားလောက်တဲ့လူနေမှုစနစ်ကိုလည်းဂုဏ်ယူပါတယ်။ဟိုကျွန်တော်မနေ့ဖန်ကိုဘယ်အချိန်လာမှာလဲဆရာမရဲ့။မနေ့ဖန်ကိုရှင်တယောက်ထည့်လာခဲ့ပါ။ဟုတ်ကဲ့ဟုတ်ကဲ့။အဖေါ်ဒီပါလီတော့ခေါ်မလာပါနဲ့နော်။စိတ်ချပါခင်ဗျာ။ကျမအမေနဲ့အိမ်နောက်မဲ့ကိစ္စဆွေးနွေးကြတာပေါ့ရှင်။ဟာဆရာမအမေနဲ့ဖြစ်ပါမလားဗျာ။ဘာမှမဖြစ်စရာမရှိပါဘူးရှင်။ကျမအမေကဖြစ်တင်ဖြစ်တိုက်တာဆိုရင်သူကဆွေးနွေးတင်ပြပါလိမ့်မယ်။ကျမလည်းအနားမှာရှိနေမှာပါ။ဟုတ်ကဲ့။ဒါမှရှင်ရဲ့မေတ္တာတရားတကယ်ကျမပေါ်မှာချစ်မချစ်ဆိုတာကျမသိရမှာပေါ့။ပြီးတော့ဒီခေတ်ကလမ်းမပေါ်မှာကြိုက်လမ်းမပေါ်မှာအိမ်အောင်ပြုတ်ကြပြီးတော့ဒူးနဲ့မြက်ရည်နဲ့တုတ်သွားရတဲ့ကိစ္စတွေလည်းအများကြီးရှိတယ်မလား။အော်ဟုတ်ကဲ့ခင်ဗျာ။အဲ့တော့ဘာပဲဖြစ်ဖြစ်ပေါ့ရှင်။တမိသားနဲ့တမိသားသိခါရှိရှိဂုံရှိရှိနဲ့ဝင့်ဝင့်လင်းလင်းဆွေးနွေးကြတာပိုကောင်းပါလေ။ကျမလိုမိန်းမသားတစ်ယောက်ကတော့မရှိတာ။ရှင်လိုယောက်ျားတစ်ယောက်ကဘာရှက်စရာရှိလဲ။ကျွန်တော်တော့တော်တော်ကိုအံ့ဩသွားပြီဗျာ။ရှင်တကယ်ဒီကိစ္စမျိုးတခါမှတသက်နဲ့တကူမကြောက်ဘူးဟိုကြုံနဲ့မကြုံသေးဘူးခင်ဗျာကြုံမှုပြီပေါ့ရှင်မင်းရဲ့ဝေဒနာပေါက်ကွဲရတဲ့ဆိုတော့မင်းမစိုးတဲ့ငယ်ကြီးဆက်လို့ငါသဘောကျတယ်ဒါကလည်းမင်းရဲ့ကျေးဇူးတွေအများကြီးပါပါတယ်ကွာမင်းမြောက်ပေးလို့ငါဒီအဆင့်ရောက်ရတာပါငါဘာသာငါဆိုရင်လေအနာတော်တည်နိုင်မှာမဟုတ်ဘူးသိလားဒါနဲ့သူ့အပြောဆိုကလေတိတ်ညင်တာပဲကွာနော်ဟိုစကားပြောတာကလေအီးအီးလေးရဲကွာသူကမင်းကိုဘာပြန်ပြောသေးလဲဟာပြောတာကတော့ကွာစုံနေတာပဲသူ့အမေကြီးနဲ့တွေ့ရမယ်တဲ့အဲ့ဒီခါကျမှငါကသူ့ကိုတကယ်ချစ်မချစ်ဆိုတာပေါ်လွင်မှာတဲ့ပြီးတော့လေလမ်းပေါ်မှာကြိုက်လမ်းပေါ်မှာလိုက်ဆိုတာကလည်းပဲအမတန်မှအောက်တန်းကြပါတယ်တဲ့မင်းကဘာပြောပြောဦးလားဟာပြောဖို့နေနေတာတာကွာငါလှုပ်တော့မလှုပ်ရဲဘူးကွာသူကအเจ้าဆရာမှပြီးပြီးစကားပြောတာတော့အမိန်နာနဲ့ပေးတာကွာနောက်မင်းတို့ကဘာရဲ့ဆက်ပြောသေးလဲအာ तू ပြောတာကတော့ကောင်းပါတယ်ကွာအိမ်အောင်မဲ့ကိစ္စကိုနှစ်ဦးသဘောတူပွင့်ပွင့်လင်းလင်းဆုံးဖြတ်ကြတာဗောတဲ့ဟာအဲ့ဒီအစ်စ်ဆိုရင်မင်းရှိမှာပါရလှပါတယ်အလင်းရောင်ကြီးတစ်ခုပဲဟဲ့ဟမ်ဒီခေတ်မှာအဲ့ဒီလိုအိမ်ကိုခေါ်ပြီးတော့ပြောတာဆိုတာငါတသက်ပါတခါဘူးမှမသိတော့ကွာဟဲ့ကောင်းကွာမင်းတော့တော်တာပဲဟိဟာမင်းတော်တာတော့မကော်တာတော့မသိဘူးဟဲ့ကောင်ကြီးမနေ့ဖန်သူ့အိမ်ကိုသွားရမှာငါတော့ခက်လန့်လန့်ပဲကွာ
ကဲမင်းကိုသဘောကျလို့ကောင်မလေးကတခါတည်းကိစ္စပြတ်သွားအောင်ဆိုပြီးတော့သူ့အိမ်ကိုခေါ်တာကွာမင်းတော်တော်အားရကောင်မဲကွာဟေးငါနဲ့ပြန်တရားချင်းလဲချင်းသေးတယ်ဟိုကြတော့လေသူ့မိကြီးကမင်းရိုးသားမှုတွေကိုဘဝင်တွေ့ပြီမင်းကိုတခါတည်းပေးစားလိုက်ပါကွာတိလားဟုတ်လားဒါဆိုငါဘဝရဲ့အမှန်အတိုင်းကိုပြောလိုက်ရင်ဘယ်နဲ့လဲဟိဟဲ့ကောင်းတာပေါ့ကွာ ဩသမီးပြောပြောနေတာမင်းကိုဟုတ်ပါတယ်အန်တီထိုင်ထိုင်တန်ငယ်ထိုင်ထိုင်ဟုတ်ကဲ့အန်တီကိုဘာမှမကြောက်နဲ့အားလည်းမနာနဲ့ပုံမလင်းလင်းပေါ့ကွယ်မဟုတ်ဘူးလားဟုတ်ကဲ့ဘာပဲဖြစ်ဖြစ်ရောက်ကမန်းတို့သမက်မစိုးဝင်သူတို့တော့မလုံနဲ့ဟိဟုတ်ကဲ့ ဝင်ဝင်လင်းလင်းပြောပါကွယ်ဟုတ်ကဲ့ကျွန်တော်လဲပူးဝင်လင်းလင်းပဲကြိုက်ပါတယ်အန်တီအေးအေးအေးအဲ့ဒါမှအန်တီကလည်းကြိုက်တာကွယ်ဩော်ဒါနဲ့မင်းမှာမွေးချင်းပဲနှစ်ယောက်ရှိတယ်အော်ကျွန်တော်မှာမွေးချင်း73ယောက်ရှိပါတယ်အန်တီဟင်မွေးချင်း73ယောက်ဖျားဖျားအဲ့အဲ့နေပါဦးအတူနေကြသလားဟုတ်ကဲ့အတူတူနေကြပါတယ် ကျွန်တော်အကြီးဆုံးမှာအော်အော်ကျွန်တော့်တဲ့အောက်မှာဆက်နှစ်ယောက်ရှိပါတယ်ကျွန်တော်ပဲတအိမ်လုံးကိုရှာဖွေလောက်ကန်ကျွေးမွေးနေရတာပါကျွန်တော်တို့ကဆင်းရဲပါတယ်အန်တီတခါတခါထမင်းတော်နတ်မမှန်ခြင်းပါဘူးဖျားဖျားညီလေးတွေညီမလေးတွေရဲ့အကြောင်းစီကအစားစားဖို့အထိတအိမ်လုံးတောင်ကိုကျွန်တော်ကောင်းပေါ်မှာအကုန်တာဝန်ယူထားရပါတယ်ကျွန်တော်အဖေနဲ့အမေကကျမ်းမာရေးသိမ့်မကောင်းပါဘူးဟိုနေရထိုင်ရတာကလည
lo do ba lo de lao so yin an di tbo pao ba bi ko he tbo pao ba bi tbo pao yong ne ma ka bu he chouk kao ne ba so jin sait pao la bi ya ya de lao gu su khu yu nya de ain te te le bo ma nga tami o min ga ben nyam ma twa tai ma le hm di ta pe nga tami lu phit ba au ma la he mao yin ye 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 da bi me Mingo, choose a mo, suro, be a mabo. Oh, okay, come here, okay. Minga, a yoso, you dare? Dajamo, auntie, the migo, dita them, and your limba, nedo, maui, eh? You dare, suro, chimine, and in it, Tamilis, ah, for a be, ma, pia. Dave, maui, dave, dave. Yes, so, pia. Tamuva, I know. Finally, he said, Choremula. Not your mula. Me and I got my Yoda Mua, Emma, and ye did it, Lenny Bar. Does Emma Gua? I go now, cart all I be qua. But, no, cut away, you. How did? Now, cut away. I'm sure that thing again. Not the other salute. Hello, who mingle? Cut away, you know. I'm an arm and a salute. Any sham hope, Dalam. Bah, I'm with your one. Mima begua, Bacalia Malu. You mother again. Never to Jama, to a chain with some bido. Siama Jama, I say, Dimla. Eh, I will some bido. Siama. Chenogu, Emma, copido. จ๊อจ๊อจ๊อมิสกาจี้อ่ะเลยกว่าบาเลยกว่าอ่ะคิดสกากว่าคิดสกาชุดเลยสุดเลยอดิเวกชุดน่ะบ่กว่าโหนอกจุบ้างอ่ะกูอดิเวกงาเปียๆมั้ยไอ้ดูละเปล่าช้ามากว่าย่ามาเลยกว่าอ่างาจูซาจี้อยู่มั้ยกว่าฮะสนักกะทุ่งนะโลมูบิ๊อสะลุตะไงจี้อ้าวกูผิดเสียมั้ยงารอตึกไม่ส่องดอกกว่าไอ้กว่าไอ้น่ะเมตึกเนี่ยเนี่ยตะไงจี้สะลุฮอกกูฮอกว่ามั้ยบ่ฮู้หิงลองจี้เม้นหน่ายไงง้าโหละเผ่ไอ้ใต้จี้งาช้องหิงอ
တွေအောင်မယ်ဆရာမရကျွန်တော်ကိုတက်တက်မဲ့ခေါ်ပြီးတော့တားမိနှစ်ယောက်ဝိုင်းချွတ်တယ်လို့ဖြစ်တယ်ရှင်
Babe Pipsili, Janoni Nega, Yodamu, she hunting me, she go, she then Yogiara. Daddy Lushibanishi. She in Nea, Bama Anis Yamaluva. Logaima, Chichimi, Daddy. The Katakang, we are Yiji Abarishi. A bidder, she in Azuma, cleared a few minutes ago. Pepsi Malaysia. แต่เจ้าหมูไม่มีอะไรมาพี่ไหนเลยแกสาวอนุปัญญาสังฆ์ปล่อยเลยอ่ะโอเคเว้ยจนเราหาเสียมาโอ้ตะแกมิตรสินเนี่ยฉิดทาบาโอเคจนเราหาสายสีอ่ะเดียวกว่าอซูยอ่ะหมู่ร้านเดียวกว่าเสียมาคลีเนี่ยหาเราอยู่ไม่พอพี่ญินสันน่ะกูတော့จนเราตุ้ยดิตุ้ยดิซุ้ยไม่ปิเว้ยโอเคชิมเปล่าเลยดิอ่ะเรานาถ่ำกูก้าวมาเลยเจ้ามาเลยเจ้าใหญ่นี้เนี่ยพี่ตั้วไล่ป่าวมั้ยเนาะโอเคป่ะเสียมา แต่แกเราเสียมาเยอะเฉ็บบ้างโหคนบีเราแม้มองส่งมาเนี่ยน่ะเงยอ่ะดูก็จนเราว่าลูกมาไล่ป่ะเสียมาเอ๊ะชิชิมิตรเตียสุราตะนี่ต้วยมาเป็ดตัดตามอยู่ว่าสิปั่นนี่เลยตะมี้เอ๊ะมิมิหลูบ่งกูก็สาเหสยาลูๆสาเหสยาปงลูๆเนี่ยงาตะมี้โหนอกถ้าไล่พี่แล้วสกาญาเปียวได้ล่ะเอ๊ะ สกาတော့ไล่ပြောသေးတာပဲမမီးဒါပေမဲ့တမီးလည်းသူ့ကိုရှင်းပြလိုက်ပါတယ်သူလည်းသဘောပေါက်သွားတဲ့ထင်နေမမီးမလာတာတောင်တော်တော်များနေဘူးသူကဘာလုပ်တာလဲကွယ်တမီးအဲ့ဒီနေ့ကလည်းလေကလေးတွေကတပြုံကြီးဆိုတာနဲ့အမေလည်းဖီလင်းအောက်ပြီးတော့သူ့ကိုဘာမှဆက်မမဲမိတော့ဘူးရုံးမှာစီးရင်လုပ်တယ်မမီးစားလည်းရေးတယ်လို့ပြောတယ်မတောက်တခေါက်စားရေးစရာနဲ့ဒီပါတယ်တမီးရဲ့နာမည်ကြီးသေးတာတော့ဟုတ်မယ်
ลาลาตะเหมยยอกจาลีดิโออ้ายหมอคอติไล่เสร็จสุมาไจ้ลุเฉนีมหายบุตรหลุไล่เล้ไล่แต่ตาอมิเตยเฉนีก้าวหินเนาะยิ้มเลยจ้ะดาမျိုးโซดาญิ่นเนี่ยเปียงตัดยะได้อลุญูตอตู่ต้อมหมดหลุเยบ่าตอจุ๊ดโตละตะมี้ฉินีบ่าดาမျိုးโรเสร็จล้นลุเสร็จล้นลุฮ่าบ่ท้องเลยจ้ะเดี๋ยวบ่ท้องเลยกว่า ပတ်စံမရတဲ့အလုပ်မျိုးတော့သူ့တော့မို့လို့လုပ်ရပါတော့ကျုပ်တို့လည်းသမီးရှင်ပါတယ်ဒါမျိုးတော့ရှက်လုံးလို့ရှက်လုံးလို့ဟာဘုံပြောနေတာလေဘယ်လိုဆောင်လဲကွာတက်ဆံမရတဲ့လုပ်မျိုးဆိုရင်မပြောစမ်းကွာပြောရတယ်ရှင်ရေးပြောရတယ်ကိုမျက်စီအောင်မှာမဟုတ်တာတွေလုပ်နေတော့ဗဇက်ကငိမ့်မနေနိုင်ဘူးတော့မဟုတ်တာလုပ်ရင်တော့မိစိန်ထွေးတော့ကဗဇက်ကိုတောင်းပြအောင်အော်ပြောလိုက်ရှင်းတယ်တော
ูลุกจ๋าเอ้บ่ดาง่ากูตะแต่แม่ซ้องย่อดาตื้อจ๋าบีบ่ลีใส่ถ้วนหนอไอ้มย้วยบุตีล่ะไอ้มย้วยบุสู่ดาโคจิโลขึ้นมาบ่ตะมี้ยาเฮ้တို့ကတော့သမီးတယောက်ကိုဗန်းပြပြီးလာလာသမီးကာလာသားကိုလက်ရက်ဈေးခေါ်နေတဲ့မိမစားမျိုးမဟုတ်ဘူးဟေးအောင်မဲအောင်မဲအောင်မဲတို့ကဈေးခေါ်ရအောင်နင်းတို့လိုစိုက်ကနင်းစားတဲ့အတန်းစားမဟုတ်ဘူးဟေးသိရလားသိရလားပဲပြင်ပေါက်ပဲပြရောင်းစားတာရောင်းစားတာသိရလားဟေးအေးနင်းတို့ကငပိရစားပြီးထောပတ်လေချင်းတက်နေတဲ့ဟာမတွေမဟုတ်ပြောနေတာဟေးနင်းတို့ကတော့တက်နိုင်လို့လားဟေးမဲမဲအလားစကားမရှိစကားရှာရန်သာဘွားမင်းကအတုံးမကြတဲ့မိမစိုက်ကားနေမကောင်းရတဲ့ကြားရမမမမင်းကဘွာအိမ်ဘူးအောင်လုပ်တဲ့ကောင်ပါကဲကွာကဲကွာမလီမလီသူတို့ပြောတာကြတော့တော်ကနားထောင်လို့ကောင်းသလားဟင်အမလေးတုပ်ကိုရိုက်နေတဲ့ဒါပဲသမီးဟေးဒါပဲဒါပဲသူများမကောင်းချောင်အလျက်တကားလဲမောင်းခတ်တဲ့မိမခုတော့မောင်းမခနိုင်မဲ့ဓောက်ကနေပြီသမီးရေမှန်လိုက်ကြမိမယာဓောက်ကိုကတ်နေတာပဲအလုတ်ကိုင်အရဆိုင်မန်း
Nija. Nizi wingwe a tiny samashi. Ain't down machi. Lubio sis, my sis, Dakwaji, my view are they? Satin, a sis, kaya. Egan, I time. โอ้จนก็เว้ยกูสัตว์นี่ပြောมาล่ะอันนี้เอ้ยย่อနိုင်ပါတယ်ป้าเอ้ยย่อနိုင်ပါတယ်ชวนเจ็มไม่ใช่เย็นแน่สิล่ะอกงပြောเนาะตะลงตะบาดามาช้ําไม่ท้านแน่กล้วยด่ามาป้ารู้ပြောเลยอ่อมาอันดีโตอ่ะเส้นหน้าชุบอยู่อ่ะมากล้วยโอเคอันนี้อะกูอันดีโตสีโกเลยอเส้นเส้นคันเนี่ยแท้มาတော့โอ้ใบก้านเนี่ยโซโลเม้นเดียวเว้ยสิเด้ด่าอ๋อเนี่ยโอ้ปรมาอู้ซงหลูอ่ะเลย สายเยสายาลีโอ้ตูก็รอลั่นตั้วไปลั่นตั้วไปโอเคอะคูเม็งก็อันดีโตอินเตอร์วิวเนี่ยโซยบวยอู้ด้วยหลูดิบ่เว้ยหลูดิบ่อ๋อโหโหอันดีโหสกามไม่เปล่ากินมาดิโหจนอันดีด้วยโหหมูเล้ก็เว้ยละดาดิโหมงทอเล้เนี่ยก็ดิโหสุเสร็จดันปอกดิโหออสาดีก็ดิตะลุงโหนึกจักคว้ดันอันดีเอ๊ะไอ้ล่ะตะชิงดิไอ้ล่ะลีกูรอ ปะทะมงค์นี่ละขันมงค์อันดีเยโหปี้มาสกาซวยฉะละวะเนาะเอ๊ะๆๆๆพงจีโลตะเชิญมาเกลีเวเฮ้เมจีวาอุ๋มเหมจีวาอุ๋มเหมโอ้ดีดีๆๆเออดีไทงงมาตินซ้ากั่วโอเคๆดีอืมยาสีสาเล้บ่กั่วก้าวมาเด้ก้าวมาเด้อ้อมมะลีอะลงนี้เดียวจ้อมาจ้อโหจนปะทะมาอุสาโหซะเปียวจินตางะรอโหจนอภิเนอเมยะลิโหสะชินตะยาตุจีวะ โอ้อเมก็เลยโหมันเลยอัฐกรรมอ่ะอัฐท้ายเนี่ยเสียอัฐท้ายเนี่ยจ้องอุบอ๋ออ๋ออกูเล็กสิล่ะตาโอเคอกูเล็กสิว่ะโหมวยจีนอารมณ์บางจนเราตอกแท้ป่ะตู้ดิรอตาบ่อ๋อโอเคจนเราตู้ดิรอตาป่ะใจตั๋วบีเฮ้ใจตั๋วบีเอ้ยไอ้เฉ็ดเนี่ยกูไอ้จองไปยื้อเดซี้ก้ามากูล่ะปฐมอใจซ้อมอภิเว้ตาเฮ้โหด้านเนี่ยตาโหใส่ไม่ရှိเนี่ยเนาะอ๋อจนเราใส่ไม่ရှိแล้วป่ะอูอมิมี เออโหโหอะเย็ดเตซาลีเนี่ยตอกซ้าจาตะล่ะบ่ด่าก็တော့มิมี่อ่ะโหอะเย็ดใส่มันเนี่ยสุยหลุดได้อะเย็ดตะมาลูกถิ่นจ๋าล่ะเว้ยเอ้ยบ่หลุดเตียมาโพสเสร็จแล้วก็တော့บ่ดิตอกจาจาล่ะบ่โหดิจนเราก็တော့ช่องเนี่ยมิมี่ใจกว้ายามิเฮ้ใจกว้ายามิเฮ้ไอ้ดาวเว้ดุเตยอ่ะใจมิมี่เอ่มัดจ๋าเนาะโอเคใส่ฉะบ่มิมี่ตะมี้มัดท่าบ่มิโหจนเราอลุก็တော့มิมี่แลเยบูยะติมาบ่เนาะอะติมาเลยดิเนี่ยซุปเปอร
ပေါ့ပါမှာပိတ်ပေါ့ပိတ်ပေါ့အော်ဒါနဲ့ငါသားကတနေ့တနေ့ဝင်ဝေးတွေကိုဘယ်မှမျှထားပါလဲကွဟာကျွန်တော်ကမိဘဝါဒီပါမိဘသားလင်ကိုကိုရမိဘသားလင်အထုတ်မြက်ပါဘာရမလဲမိမိဟာမိဘဝူလေတပြားမကြံအကုန်ပြန်ပေးတာပေါ့ဘာမိဘကိုအကုန်ပြန်အပ်တယ်ဟုတ်လား ဘာကြီးကတော့မိဘကိုအကုန်ပြန်အပ်တယ်ဆိုတာနဲ့သဘောကျသွားပြီတူလေအဲ့ဒီအချက်ကတော့ကွရှေ့ကရပေးတာအမှတ်တွေကိုအားလုံးပြန်ရော့သွားတယ်ဘယ်နဲ့ကွမိဘကိုဒီလောက်သိတာနေမှာတော့မင်းနဲ့ရတဲ့မိမကတော့လေတမိန်တထဲတောင်းမင်းမိဘကိုစရင်တင်ပြရမယ်အပြစ်မျိုးပဲဘယ်ဖြစ်ပါမလဲမျိုးရစာရဲ့မောင်းမင်းကြီးသားပြန်ကြွား ကွာအရက်ပြက်သွားပြီအရက်ပြက်သွားပြီကွာဟာဒီလိုဆိုရင်ရှင်အရက်ပြက်သွားပြီဟာလားအမလီကျမပြင်ဝင်တာလိုက်တာရှင်ဝင်တာလိုက်တာဒီမိမ့်ပါဘုမစကားနားမလဲဘူးနဲ့တူတယ်ဘာတို့ဟုတ်တော့အရက်ဆိုင်ကအရက်ပြက်သွားတာကိုပြောတာကွာငါဘာဖြစ်လို့အရက်ပြက်မှာလဲဟမ်
ဆက်ကိုငါမမရတော့တောချကောင်းလဲကောင်းတယ်အရက်ဆိုင်ငါမကျင်တဲ့လောကကိုပြောရမယ်ဆိုရင်တော့အလုံးပြဿနာဖြစ်ကုန်တော့မှာပဲနောက်ဆုံးတော့တို့လိုစိတ်ကားသမားတွေပဲဒုက္ခရောက်တိုက်ဆောက်ကားစီကုန်တာကအရက်ဆိုင်မှနေကြတယ်ကွာဟမ်အရက်ဆိုင်မှနေကြတယ်ဒီကောင်တွေပဲတရေဖြစ်ကုန်တာဟမ်သမီးရှင်းမမီးဟိုဘက်ခန်းကစိုက်ကားနည်းနဲ့ကိုနေရင်ပြောတာကြားလားကြားတယ်မမီးကြားတယ်အရက်ဆိုင်မှနေကြတယ်ပဲတိုက်ဆောက်ကားစီကုန်ရတယ်ဆိုတာလीဟုတ်တယ်မမေဒီခေတ်ကသူတို့ဖြစ်ဖြစ်နေတာမမေအေးဒါဆိုရင်သမီးရေရှင်ကိုမျိုးရစာကိုယတိပြတ်တော့မပြောလိုက်နဲ့အောင်နော်ဟုတ်ကဲ့နည်းနည်းညှင့်ထအောင်ပေါ့ဒီပါကိုတိကျလွန်းလို့အမေကမကြိုက်တာပါကြာနာတွေကအားအားလုံးကောင်းပါလေကွယ်အော်မမေဒါတော့ကုလထေရောက်မှပုံသွင်းယူလာပေါ့မမေမကောင်းလားနော်အေးဟောဟောဟောပြောရင်ဆိုရင်မောင်မျိုးရစာတောင်းလာပြီသမီးရေအေးသားနေသားနေကျွန်တော်နှလုံးသားကိစ္စပြီးတော့ကျွန်တော်ဘဝတစ်ခုမှာအထောက်အကူပြုနေသူကကျွန်တော်ကိုအမိုးစကားတွေနဲ့နှလုံးသားကိုဖုံးအုပ်ထားတာကိုတော့ကျွန်တော်ခံစားနေရပါပြီမိမိမောင်မျိုးရစာမူလာတယ်နဲ့တူတယ်ကွယ်ဟုတ်ကဲ့ကျွန်တော်ဟိုဘောင်းသင်းတွေနဲ့ဟိုစပရင်းလောက်လာလို့လေเออเนเน่ปะปะโตละเกดาบาไดทัวบาจนกบาผิดลุมิมิตะมีเนตบอมตุยะดาเลสูดาจนติจิตะโอ้นอกมาเอซีเปียวจาดาบอมอมโยยาซาเยมินอมูเปมาสกาเปียวจาดาบอก้าวมาดิอะฉิงแลมะชิรอบาบูกวยเปียนมาเปียนมาอันจิโรมาปาวงจินเนเนียดาหม่อนโอ้กะยูใส่ซามะลุบาบูมิมิเยกิใส่ซามะลุหอกเกกูมโยยาซามิมิเปียวดาโอน้าถองไลบาอ๋อချစ်ပြောတော့ဆိုရင်ကိုမျိုးရစာနှထုတ်ပြီးတာပါပြတ်မယ်နော်မလွယ်ပါလားသမီဟာဟေးကိုအင်းရှိမှကားရီအလီလီနဲ့ဘာလုပ်နေတာလဲကွာဆီယာမတို့အင်းကအလူလုပ်နေတယ်နဲ့တူတယ်ဟာအလူလုပ်တာဒိုးတော်မဖိတ်ဘူးကွာဟင်မစ္စတာတော့အားရကောင်ပဲကွာအဲ့ဒါအလူလုပ်တာမဟုတ်ဘူးကွာအင်းတော်ပဲရွေးချယ်ပဲလုပ်နေတာအင်းတော်ပဲရွေးချယ်ပွဲအဲ့ဒီအဖွားကြီးကတော်တော်ခင်မိတဲ့အဖွားကြီးကွာဟုတ်လားသူသမီးလေးကဟိုကျောင်းဆီယာမလေးကိုအိမ်တော်ပဲရွေးချယ်ဖို့ကိစ္စကိုဒင်းစားနဲ့ထည့်ပြီးကြော်ညာထားတာကွာဟာဟုတ်လားဟာငါတသက်နဲ့တကူကွာဒီကိစ္စမျိုးတစ်ခါမှမကြားဘူးအခုတစ်ခါပဲကြားဘူးတယ်မင်းမပြောနဲ့ငါလည်းမကြားဘူးအောင်ဘူးကွာဒီတစ်ခါပဲကြားဘူးပါလေအေးကွာလာပြီးရွေးခံတဲ့လူတွေကလည်းကို့လူတကယ်အကောင်တွေကြီးပဲဟုတ်လားပြင်းမွှားလေးမပါဘူးကွာဟာဒီနေ့လူတွေစီဆွေးဘက်ကသူစိတ်ကြိုက်သွားရင်တစ်ခါတည်းပြေးစားမှာတယ်ကွာမသိတဲ့သူပြောရင်ယုံနိုင်စရာတော့မရှိဘူးနော်အဲ့ဒါပြောတာပေါ့ကွာအိမ်တော်မဲ့ရွေးချယ်တာကတာမန်လူရှင်ပြန်လို့ရလို့လားကွာအဲ့ဒါတော့ငါမသိဘူးငါစိတ်ထင်ပြောရရင်ဒီနေ့ရောက်လာတဲ့လူတွေကတကယ်အပြန်စားတွေကြီးတွေပဲတာမန်လူတွေမပါဘူးနဲ့တူတယ်ကွာဝဲကစနေပြီလားစနေပြီနဲ့တူတယ်အေးဘုဟုတ္တအနေနဲ့သွားကြည့်ကြရအောင်ကွာအထက်တော့ဝင်လို့ရမှာမဟုတ်ဘူးနော်ဟိုအထက်ဝင်လို့မရလဲအပြင်ကကြည့်တာပေါ့ကွာမင်းကလည်းဒါဆိုလာသွားကြည့်မယ်ကွာအေးသွားမယ်ကလောင်အမီရွှေနေသည်အမီရင်မောင်မောင်မြင့်အောင်အလောက်ကင်တေးရီအသက်26နှစ်မိသားစုပိုင်ငွေ6000ကျော်ကနေရကျွကျော်ရက်ွက်ချမ်းသာကုန်အထဲဝင်ပါတလဝင်ငွေမမှန်ချမ်းမြနှုံပြီးခဲ့တဲ့လက400ကျပ်ရငွေချင်း9ရက်ရွှေနေသည့်ကိစ္စနဲ့ပတ်သက်၍တေးရီဆရာဖြစ်သည့်အတွက်ကြောင့်မို့နာမည်ရပါမှနာမည်မရခင်ထမင်းကနိုင်ပြီအရက်သေးစားများတောက်စားမိုးရနိုင်သည်ထို့ကြောင့်ရွှေနေရီအားသက်ညာသောအခြင်းအိမ်တောင်ဘက်ကိစ္စကိုထဲ့သွင်းမစင်းလာနိုင်ခါးစားမှုရတဲ့ရဲ့နှလုံးသားကိန်းဝေရရဝန်းဒေသမှာမျက်ရည်ဖြိုင်လို့ငိုရမယ်အဖြစ်မျိုးပြန်နိုင်ပါပြီတေးရေးဆရာရဲပြန်နိုင်ပါပြီ
สาสกาเปสกาอนุรัตตฤตะเบยสัญญามาเปาะบ่กระดิกะบ้าเนี่ยสิงหาละอีดาเปียชิวยูตาตาจูจูสาสาอนุปัญญาเดลีงวยไม่ชิรอมะเคยยาลามะงวยคิยเมวเมนีเดมะกวยคิยเคมยา อมีโจเซฟโฟคุยเล็กสิอลุกันดละเปมอดานายกันจาเปมอดาชอกทาดิเบเฉิญยะเมมาไม่ติอะเฟ46นิเนยะบะตะกงมัจฉะลูตึ46เสียมะโล ရှင်းလင်းချက်ထိုသူဤမွဲပြောင်သောကြောပြင်ယင်းမာနေပြီဖြစ်သောအသက်ရွယ်ထို့ကြောင့်အိမ်တောင်ဘက်ကိစ္စကိုထဲသွင်းစဉ်းစားစရာမလိုထို့ကြောင့်သင်လာရလမ်းတိုင်းပြန်ကြွနိုင်ပါပြီတင်မောသာ ဒီမောဒ်ဒီမောဒ်စကြီးကနောင်တို့ပြပြတော်တဲ့ဒီမောဒ်ဒီမောဒ်ဒီနောင်တဲ့ရွေးချရပွဲကိုလို့ဒီမောဒ်ကျွန်တော်ကောင်းစားဒီမောဒ်အမီရာချတ်တမှုအလောက်အတိုင်းစူပါစတာကိုရတဲ့ပဲရှင်နေရတာကေရီယံမွေးရ อะไรอมาเมนี่ดิอะแฟอะแต่นัสสะมัดเตอะมาอะเยอะไรมวยเปี่ยงปีอะไรมัดเฉอิงจองเป้อะเพ็ดแท้ตื่นสิ้นซาเสียมะโลอะเรอมาตะละนะลุงนะโกนอกซ้องตีนใหญ่มาเปลี่ยนตั้นเนี่ยตะละเพียงลุ้นไล่ตะละอมาเยอิงจองเป้ยวยเว้นโนเปี่ยวปีรอตะมิวยีวะลา อะไรกะลาบูลูลาปิสิมิสิลูลากุนยาไซเปนจองลุเมียรอตะลาตุขะเมียพุทธะเกวะเมียพุทธะเกวะเมียพุทธะเกวะเมียอะมีอะยะเลียงซงโฟ อะเลาะอไกมีซวยเอ้ยอยู่เว่ลุเลยเนยกะละซู่มานี่เลยวาธนาโปลุมั่วอะลงซาเลซูเลเลปาปาวาธนาทุ่งเลยฮะอซาอซาต้องจอกเลยเลยอะเฟงาใส่นี่ซอเลอิงดงเป็ดพูเลยตะกงจึ๊ดตะเม็ดละอ๋อมวยยากะตะยุบปิเลซะเมเนียมามวยเลยลงไม่ใช่หรอกเอ้นี่เนียมาลอตะคู่รอสิเลยเนาะเอ้ว่าเงงเงเลเล่อะลิ มีบาลีเนี่ยรวยไปแล้วยิงเล้มามะคงไปแล้วหลัวนี่ดีกาดีกาตวยนี่ไม่ได้ไม่ได้เมี้ยยีเปลอู้เลยซ้องๆๆๆแก่อ่ะเลยยิงเล้มาอฉิโซล่ะไม่ใช่หรอกโหๆๆโกชวยจะลุเยโกชวยจะลุเนาะชวยเมี้ยยีรอมาจะไล่ไปได้ရှင်ရှင်อัตแย่เนี่ยคู่โลไอ้หนองเบ็ดลาย้วยดาโกอั้นๆมาจ้อแก่ๆๆมีโซเอ้ยเป็ดเปลี่ยนย้อมไปแล้วเปลี่ยนเว่ไปแล้วจ้ะ กงติงน่ะอะแตงอ่วนเกียมาแม่ล่ะเงียมังสิบาเลยล่ะเวแม่มิตรตาตะยาโกเสดทั้งติณะลุงตาตีปุกะอยู่ซี้อยู่ซี้โลล่ะแหละอจินาตะยาแหละเปลี่ยนมาดอจ้อบาบีง่ะแหละเนาะอ้อมมะเลม้อไล่ทาชิดะเว่วาเปีย ชิดาเวเดซาซิโกเมียเมียอีโนเวยีเลวาเตมีเลวีวาเตมีเลวีเตยอมโมโรมีราลาอาเชียนกะเลมีโกมอลเลเปียยาโดเมมะเลละกะโดเตียวบิโอเตียวบิโอเฮ้
มาเลยมอไหลทามอไหลทาลาบีอยู่ขันเนี่ยลูกတွေကလည်းတရားဥမှာစွန်နေသူမရှိဘူးတရုတ်တေရောကလားတွေရောအရေးတွေတလားပြင်းမောတာကလည်းပါလိုက်သေးကြောကိုယ်အသက်ရွယ်မှာအာမနာမလွယ်ဘူးသမီးရေမလွယ်ဘူးမလွယ်ဘူးဟဲ့အော်မမီးရေဖြီးပြီးတော့ဖြစ်လာမှာပေါ့ဒီလိုပဲတိတ်ကြီးခံပြီးစောင့်လာမှာပေါ့အချိန်တန်တော့လည်းနှပိန်ကမှာပေါ့မမီးရေနော်အေးနှပိန်ကနာအရေးမကြည့်ဘူးသမီးရေအရေးကြီးတာက ဟေးဟောသမီးမမီးကားတစ်စီးတော့လာနေပြီဟုတ်တယ်မလားပြီရပ်ပြီအပါနေကားကတော့အပြန်စားပြီဒီကားတောင်ငါမခေါ်ရဘူးလူဘုံကတော့အေးဆက်တည်ငင်းနဲ့အသင်္ဒရာပါပဲဖရာသကြမှာလူကောင်းဖြစ်ပါစေတော့ အိမ်တော်မဲ့ရွေးချယ်တယ်ဆိုတာဒီအိမ်လားခင်ဗျာအော်ဟုတ်ပါတယ်ကျွန်တော်ကိုအရွေးချယ်ခံမဲ့အိမ်တော်ပဲအမျိုးသမီးကိုတစ်စိတ်ကြည့်ခွင့်ပြုပါလားခင်ဗျာရပါတယ်ရပါတယ်ကြည့်ရမှာပါသမီးရဲ့ခဏဟဲ့ဟုတ်ကဲ့လာပါပြီမမီးဟုတ်ပါတယ်ဟုတ်ပါတယ်သူပါပဲသူပါပဲဟုတ်ကဲ့ကျွန်တော်နေကလာရတာပါ โอเคตะเรซามาတွေ့ကလေးကကျွန်တော်ဘဝရဲ့လူအချက်တစ်ခုပေါ့လေအတိတ်ဘက်ကအဲ့ဒီလိုပွင့်ပွင့်လင်းလင်းရိုးသားတဲ့ခင်မိတဲ့အိမ်တော်မဲ့ရွေးချယ်ဖို့မျိုးကိုကျွန်တော်တောင်းနာခဲ့တာကြားပါပြီခင်ဗျာအော်အိမ်တော်ရဲ့တခုတီထောင်တာပဲဖြစ်ဖြစ်ဘယ်လိုကိစ္စမျိုးပဲဖြစ်ဖြစ်ပေါ့လေလေးလေးနက်နက်အသေးချာစီစစ်နိုင်မှတော်ယုံကြမယ်ခက်ပါကျွန်တော်လဲအိမ်တော်မဲ့ရွေးချယ်ဖို့ကြ
จนเราจึงคงตัวบาดเลยอ๋อมาโน้ติสาสกาบาเส้นสวยลุ่นเล่มมองไปเช่นตีเงินโน้มเย็นน่ะร้านชอบปงอ่ะสักอาลุงบ่เลยจนเราปงเงินโตโตดีด้วยบาดเปลี่ยนยาได้ที่มาเห็นเนาะเข้าไปเลยพี่ที่เว้ยอะพี่บาดเลยสิเจ้าเสียมาบาโอเคอ๋อจานเนี่ยมองยังอ่ะจันเราเนี่ยแม่กูสู้เลยมา แต่ที่เรียกเราโกลงเองลูกขอจ้าบ้านอ๋ออ๋อจันเราลุงเองเป็นแม่ลูกลูกจีลูกเดียวลุงเนี่ยดูว่าไม่มีส่งหน้าบ้านพี่พี่เรียกเราแต่อยู่ในเนี่ยยาลาเราลุงงานไม่เนี่ยมาลุงไหนเราบุษบ้านเราแม่เนี่ยเรียกมีอะไรนะที่เสียมันน่ากันสู้เรื่องที่เสียอาจารย์ลุงงานหนุ่มกูเดียวเทลูกกันเนี่ยดูว่าไอ้เราบ้าบ้าพี่พี่บอกเลยจันเรามาไอ้หนอมุลุงยงเนี่ยไอ้หนอมเบ็ดเดียวดอกอามังกูรู้อันนี้บ้านเราไปดูจันเราเนี่ยลุงงานล้อบ้าจีดูสุรอ บ้าบ้าพี่จะไปยืมมาใช่เด้ใจด้วยกูการใช้ช่วยใช่ไหมโอ้มาในใจนี่เนี่ยบอกเลยอ๋อเอ๊ะลูกบุ๋มอ่ะสีบอยจะมาบุ๋มเล็บมาหัวท้ายใส่เลือดสดจีกันเลยโตขึ้นจังแน่เด็ดดำมั่วมั่วแต่แกลูกเส้นพี่แม่ส่วนเนาะจันทร์ว่าเลยเช่นตีมีอะไรบ้างไอ้หนอมแม่อยู่ในกิจสันเนี่ยปัตตาบีร์ ยังเนี่ยเส้นพี่ของลูกเชนเนี่ยสันดาสีบาทโอเคโอเคพี่พี่กูจะเอาจ้ามาบ้างชัดเจนจะเอาจ้าลุยยาบาทใจเดียวเดียวบ้างไอ้ยาข้างหน้าก็รอเลือดทับพี่มาเว้ยเวลุยาบาทไอ้ดาริกาจะเอาหมูบ้าบุลีมาในเรื่องมาใจในลุงสีดาบ้างไปใจเนี่ยนี่ลุยยาบาทเนาะอันนี้แล้วจะเนาะพี่เนี่ยไปมาในเรื่องใจมาไล่พี่บ้างโอ้โหอันนี้ลูกทำมีเนี่ยไล่ไม่ไล่อุ้มไม่ดีโอเคโอ้โหโอ้โหมองมองส่วนนี้ มังสวนเนี่ยพี่ตาเขาเก็บอ่ะลุงยิ่งช่วยพี่สกัดเยอะจังนะบ่โอเคกูอยากด้วยสิ่งเล่าเนี่ยจูซาบ่ะจูซาบ่ะไหมจันโอมีเงินเนี่ยแต่ตัวบ้าบิ๊กเนี่ยจันโอเลยสงสารจีบอลเลยกูกูดาวมาเด็กกูกันมาขนาดงานนี่อะไรอ๋อลงงานนี่ก็เลยอาลงจะทายอะไรเก๋จันโอมากูแล้วมาอดีตเดียวเนี่ยลงงานกิจสัจฉินาราชิโร่ตัวอะไรบ้างมั้งเนี่ยโอ้อันที่รู้ไปก็เส้นเล่าท้าวเนาะเอ๊ะ ไปตัวมาแล้วตัวเสียชาวกุยอามันเดียร์รบพี่อามาบ่
ဆိုတဲ့လူကအပြောဆိုအမှုရအားလုံးတင်းနေနေတော့မမေအေးနောက်ပြီးရုပ်ရည်ကလည်းအထက်တန်းလှရုပ်ရည်မျိုးမမေရဲ့စီးတဲ့ကားကလည်းလင်းစာကားအမျိုးစားအေးအေးအေးတောက်တဲ့ secret ကလည်းငါးသုံးလုံး secret ဟုတ်ပြီပြီးတော့လည်းလေလက်ကစင်လဲဆိုကလည်းသုံးဝင်းတော့မမေရဲ့နာရီကလည်း1500တာမမေရဲ့အမိမျက်လုံးနဲ့အမေမျက်လုံးနဲ့လူတယောက်ကိုကြည့်တာတော်တော်ကိုကိုတိုက်ဆိုင်တာဟုတ်တယ်မမေအမေမရှိတော့ဘူးလေအဖေကလည်းအသက်ရွယ်ကြီးလာတော့အိုးရှင်းရှင်းပြောရရင်ဒီကနီးပြီပေါ့လေကွယ်အော်အော်ညာနဲ့တစ္ဆက်တွေအတွင်းပစ္စည်းတွေအပြင်ပစ္စည်းတွေကိုသူ့တယောက်တည်းပိုင်မှာသမီးရဲ့ဟုတ်လားမောင်ဆိုးရင်ပြောတာလေဟောပြောတာဆိုတာဘယ်သူပြောတာဆိုတာနဲ့မှမတူပါဘူးလေဟုတ်တယ်နော်မမေလုပ်ငန်းကြီးသမားစကားများပြောရင်လေအမလီသိတိငိမ့်တာပဲသမီးဟာမမေရဲ့မမေကလည်းခက်လိုက်တာမပြည့်တဲ့ဦးသားဘောင်ပင်ခတ်တာပါမမေရဲ့အေးအေးဟုတ်ပြည့်နေတဲ့ကိုဆိုးလင်းလို့လူမျိုးကြတော့ဘယ်ဘောင်ပင်ခတ်ပါမလဲမမေရဲ့အမေနဲ့သမီးနှစ်ယောက်ပေါင်းမျက်စိလေးလုံးရဲ့သမီးဒီရကွက်ချဲမှာတော့လေအမေတို့သားမရစူပါစတားပဲသမီးရဲ့ဟုတ်တယ်ဟုတ်တယ်စူပါစတားပဲအေးအိုဒါနဲ့အင်းရလိတ်နဲ့ကရဝိတ်ဘယ်ရကောင်းမလဲသမီးရဲ့အာအင်းရလိတ်ကပိုကောင်းတာပေါ့မမေရဲ့အေးအမေကတော့လေဟောဒီရက်ွက်ထဲမှာလေမောင်ဆိုးလေးနဲ့တိုင်မြင်ပြီးတော့လေတိုက်တလုံးလေဆောက်လိုက်အောင်မယ်ဆောက်ပြီးမှလှူပြစ်မယ်ဒါမှရက်ွက်ထဲကလူတွေဖြားသွားမှာဖြားသွားမှာဟုတ်တယ်ဟုတ်တယ်သမီးကောက်စားရင်အမေကအိမ်ဦးကမှနေရမှာပေါ့လေမဟုတ်ဘူးလားသမီးဒါပေါ်မမီးရဲ့သိမလို့တော့ပါဘူးကွယ မောင်ဆိုးတွင်ပါပြာမေမေဒီတယ်လီဗီရှင်းကြည့်ရတာကွယ်မုံဝါဝါနေကြည့်ရကြည့်တာဝယ်ပေးစမ်းပါဩဟောဒါနဲ့ပါကိုတစ်ဆက်တည်းပြောအောင်မေပြောပါမေမေဟိုလေးဟိုဟိုဟိုလေးဟိုဟိုမတန်းသားမှုတို့လေအေးသူတို့စီးတဲ့လင်းစာကားကလေမင်းမင်းပြင်ကျေပြီးတော့သဘောကျတာပဲကွယ်မလေးမေမေရဲ့ဒါများသားကိုပြောနေရသေးသလားမနေ့ဖန်ကိုဝယ်အခုလက်ရှိမေမေစီးနေတဲ့ကားကိုလေကျောင်းရလူကိုရောင်းလိုက်ပေါ်မေမေရဲ့အိုးသမျောစရာကြီးသားရဲ့မောင်ပြပြဒီဒီအကောင်ပြောမလို့ဥစားဒီဝင်နာမိရထဲမှာနေရတာသိတိတ်စိတ်တာပဲမောင်ရင်အင်းရလေးကိုပြောင်းကျင်နေဟောဒီကဘာဖြစ်လို့လဲဒီလိုနေရမျိုးလူတိုင်းနေကျင်တာတော့မနေရပါဘူးကွာဒီတိုက်ကခုနှစ်သိန်းတောင်ပေးထားရတာမောင်ကအေးလူလူနေချင်းတို့ဒီကိုတမင်သက်သက်ရွေးဝယ်ထားတာပါဟွန်းဟွန်းဒီနေရာကြီးမှာမနေချင်ပါဘူးကဲဒါဆိုရင်ကြည်သဘောကြည်သဘောကြည်နေချင်းနဲ့အင်းအားလားမှာမနေ့ဖန်ကိုတိုက်တလို့အာချင်းဝယ်ပေးမယ်အမီးနဲ့သားဘာတွေပြောနေကြတာတို့ဒီမှာလေမေမေသမီးကဒီဝန်ထမ်းမိရမှာမနေချင်ဘူးတဲ့တိတ်ဆိတ်လုံးလို့တဲ့အင်းအားလားမှာနေချင်တယ်လို့ပူစားနေတယ်လေမေမေရဲ့သမီးကငယ်ငယ်ကလေးတွေကလူတွေနဲ့ရင်းနှီးနှီးနေလာနေကြဆိုတော့အခုလိုစက်နဲ့ရှိတဲ့နေရာမျိုးမှာသမီးနဲ့စိတ်နေတာပေါ့ကွ။အဲပြီးတော့ဗာဝန်ကျင်တဲ့ကလည်းအဆက်ဆံမရှိဆိုတော့ဒါဆိုရင်ဒီတိုက်ကိုရှော့ဈေးနဲ့ရောင်းပြီးတော့အင်းအလန်းမှာတရက်နှစ်ရက်အတွင်းတိုက်တလုံးထပ်ဝက်လိုက်လေ။အိုးငါသားအကုန်ကြရည်များနေပါမယ်ကွ။ကုံစမ်းပါစီမေမေရဲ့ကုံစမ်းပါစီကြည်သဘောကြမယ်ဆိုရင်လေရန်ကုန်တမြို့လုံးတောင်ဝယ်ပေးလိုက်ချင်ရဲ့အေးမောင်ဆိုးလင်းကတော့လေသူဇနီးကိုလေတော်တော်ကိုအလိုလိုက်တယ်မိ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 ဟေးအလန့်တကြားဘာလဲရင်တမီးအတွက်ဟင်းမရှိတော့ဘူးလားလို့ကျောင်းဝင်းပေါ်မှာပကံတလုံးနဲ့ရှိတယ်လေပကံလုံးထဲမှာပြောင်းနေတာပဲဘာမှမရှိတော့ဘူးဟာဒါဆိုကြောင်စားလို့ကုန်ပြီချင်းနေနေပါစေအောင်နေပါစေအောင်သေရင်မဲ့ကြောင်တော့နင်းလာဟင်းလာမှလေရိုက်ကိုပက်လိုက်အောင်မယ်လေအိမ်မယ်လေတောင်းအရပါရှိကြီးမမက်ရဘူးဟမ်မမေဟေးကိုစိုးလင်းတို့တားဖားနှစ်ယောက်စလုံးနဲ့ဘေးကလူချင်းကြီးယောက်ပါပါလာတယ်မမေအေးအေးသမီးရေလာပြီလာပြီသဘဲတွေပါလေလေကွယ်သေးသေးချာချာခင်းတော့သမီးရေဟုတ်ပြီမမေဩ
ยาบาเลยเปียทีโตบ่ตัวสู่แล้วจุ๊ดโตแล้วตะฉิงก็อย่างซินเอ่อบ่ทีโตเว้ตัวโหยงยิงกันยินเนี่ยไม่ใช่หรอกเลยไม่ใช่เลยทุกข์อะกูงวยฤตึ้งม้องยาสู่ใช่หรอกเลยใช่เลยทุกข์ทุกข์จีบาเลยเปียท่านเนี่ยซะเพเพซะอีหนองเบิกก็ตูลากูหอบบ่าเลยเพเพอ๋อเอ๊ะเจ็ดดีสิล่ะ มาซะก็ยื้อเฉ่หมู่เตกองน่ะเออพี่ๆอ่ะเลยแกดูจีสกาပြောจ๋าล่ะบ่ชิๆวูပြောနေบ่มีบ่กูตาပြောပြအကုန်လုံးသိပြီပါဘူးဟုတ်แกပြောပါရှင်ပြောပါเออအခုရက်အတွင်းမှာနေကောင်းရက်သာရွေးပြီးကိစ္စပြီးပြအောင်လုပ်ကြဖို့ပါလေကောင်းပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့ကျုပ်ကလည်းမန္တလေးမှာဇေယတစ်ခုစောင့်နေသေးကြီးဆိုတော့အချိန်မအားဘူးပေါ့ဟုတ်မှာပေါ့ဆရာတော်ကလည်း จุกกูญัสสีออกก็อเปี่ยวขันนาหมอฟูเปียเอ้ไม่เสร็จไปเอาเลยดีกว่าชื่อนี่จริงดิบ่าอ๋อเอ้จุกตุมีตาสุชื่อนี่จริงบ่เปียหุบบ่าเลยเค้าเหมียวหุบบ่าเลยตูรู้กูขอลาดาก็จุกตาอั่วคွဲหวีปี้ฮู้เดอมวยสะเล้ติ้งเหยปี้รออกูต้าเนี่ยอยู่แม้ตะมีเล้ชื่อมาณอู้ตะบอตูอมวยสาจุกกูเล็กขันไปปี้สาบ่าเลยเปียราจาบ่าเลยเปียแก่ตะมีชิ่ละมาโทกั่วเนาะดีอมวยฤาก็ ตะมี้เนี่ยตาอไปผิดตัวไปกั่วโทษละเยตะมี้ญาญๆโทษละเยตะมี้เยพะยาพะยาสันเล้ดิ้งจอกจังมาล่ะอืมเตี่ยวเนี่ยเตี่ยวตีนี่เนี่ยเนี่ยหนีจ้ะปู่เอ้ดูจี้มีบ่เตี่ยวหนีเนี่ยก็รอดาเว้ต้วจินมาเลยกั่วเฮาแก่จม้ารู้เบิกก็แล้วเว้ไอ้กิสสาเว้เปล่าเนี่ยดาบาเว้บาเว้ผิดๆเลยเตี่ยวเนี่ยเตี่ยวอยู่จ้ะบิซื่อเตี่ยวเต็งนี่เตี่ยวค้านจ้ะมาบ่หมอบุล่ะရှင်อืมตึกหุบตาบ่เด้อ อำมันเด้บ่แกตาพี่สาย้ายผู้กฤษบ่รอตาเว้สีสีเมรอกว่าหอกแกเพ่เพ่หอกแกอ๋อโหญาติรู้เบิกก็กฤษบะลောက်สู้ยินลောက်มะเลยตอยงตันยงหลูโกแลบ่เพ่เน่บ่เนาะตะแกหลูจี้หลูก้องนี่เว้เพ่บ่เอี้ยนี่สู่รอหลูด้ายด่าเย่ดามาบ่ถ่าเฮาแกเฮาแกโหโหโหพฤษอะญาซงตะยาลောက်สู้ยินยาบะเลยหอกแกดาสู้ยิน 27ကိုပြစ်စာပို့ပေးလိုက်ပါမယ်။ကောင်းပါပြီ။လာကုန်တဲ့နေလို့မှတ်ထားလိုက်ပေါ့။ဟုတ်ကဲ့။ပြင်မှုစင်မို့တော့စကော့ဈေးတွေကစိုးခန့်စပင်ကောက်ဆိုင်မှာကျွန်တော်ပြောထားပြီးပါပြီ။အော်အော်အော်။ကားတစ်စီးကိုလွှတ်လိုက်ပေးမယ်နော်။ဘာမှပြောစရာမလိုပါဘူး။အသိဝင်ပြီးတော့ငွေကြီးကိစ္စအားလုံးပြောထားပြီးပါပြီ။အော်ဒါတွေကပါလို့လဲပြီးတာပါပဲ။အထွေထွေပြောစရာမှတ်လို့။ဟုတ်ကဲ့ရှင့်။ဟ
po. Ta gu ro win da mi ya le ga chou tu ngai chin tiao ai ma chi de ka ne be ho la kha ja pya no. O ya ba le shin ya ba le tiao ne tiao pyo sia lu de ma mho phe. O o ta. Okay. A lou mi shin yin me me ro ai ma be ait twa ba la kwe. A lou shi de de me me yi da cha mho ba. O yo tein tein. O sa hwe bo win 900. O pyan yi twa ba pyan yi twa ba. Ta me me ro ma li chi ba de ta ga hotel ma li chu ya au ma mu ya au ma kai sa de a nyai lou wa au ma kwe pyan yi twa ba pyan yi twa ba da so le pi da ba bae khmyar me me ho phai sa yai pi lo po pi lai me no e ba kwe twa ba twa ba sai cha le cha da twa sa ma kwe ဖိစာကတော့ပြန်နေတာပဲသမီးကြီးစကားမို့ဘယ်တော့ဝေးရတယ်မသိဘူးနော်အနည်းဆုံး6ချက်လောက်တော့ပြီးရမယ်မမေသမီးကြီးမမေဒီရက်ကွက်ချက်ရလူတွေကိုမဖိနဲ့နော်မဖိနဲ့ဖိစာနဲ့သူတို့နဲ့မတန်ဘူးသမီးကြီးသိရတာအော်သူတို့လည်းလာနိုင်မှာမဟုတ်ပါဘူးမေအေးပေါ့အင်းရလိုက်ဆိုတော့သူတို့ဖို့အိမ်မက်တောင်မဲ့ရဲမှာမဟုတ်ပါဘူးသမီးကြီးရှင်ညနေ၄နာရီကစမဲဆိုတော့သမီးကနှစ်နာရီခွဲကြရပြင်
dah betul ni, saja bazi, kudo tahu ya dia. Amri, kau mama kali, pinai tu ayang ngau la ni dah bet. Kau ingat lagi mana jadi luar malai, mama kata tu siapa mama? Oh, mien le ya kau nuwak gue, mama terlalu lawa. Okay, Bibi, mama kau cari si ni, kau mien aku, mami pinai dia kau nebe satu no, terlah. Ah, okay, cina mien ni, tuan jasut no. Mama kata ayang la dah bet.
ဟို120နဲ့ငါချက်ကြတယ်နော်ဟိုဒါတော့လေမမီကအထူးလျှော်စေးနဲ့ပြင်ပေးတယ်နော်ဟိုအင်းရလေးရောက်လို့လူတွေမေးလို့ရှိရင်လေစုခန်းအလှပြပြစိုင်းလို့ကြွညာပေးနော်စိတ်ချပါမမီရဲ့စိတ်ချစမ်းပါဟိုမမပတ်ဆံပေးခဲ့လေအော်ကိုစိုးလွင်ပြောထားတယ်မလားဘယ်ကကိုစိုးလွင်လဲအော်ကိုစိုးလွင်ပြောထားတယ်လေအိုးဟိုကျတော့ကြရည်လာလို့ဆက်မနဲ့မမရဲ့ဘသူကောင်းပါလဲလာအောင်ပြောထားပါဦး125ကျပဲပြေကစားမှာကိုစိုးလွင်တော့အလုပ်များလို့မိသွားပြီနဲ့တူတယ်အော်ကဲရွရတရားပြထားပါကွယ်အဲ့ဒါပဲပါတယ်နော်အမလီရပါတယ်ရပါတယ်မမရဲ့ပြောစရာတွေမှတ်လို့ဘာမင်းငါဆောင်လည်းမသိပါဘူးကွာကျွန်တော်တို့ကဘယ်နေရာမှာထိုင်လို့ဘယ်နေရာမှာနေရမှာလဲဗျအေးဘယ်နေရာထိုင်လို့ထိုင်ရမှာမသိဘူးဖြစ်ဟာဘယ်ဟိုခန်းလေဗျအခန်းတွေလည်းမပါဘူးဒီနေ့ကစမယ်ဆိုခု9နာရီထိုးတော့မယ်ဗျအေးလေကွာဘာဖြစ်ကြလဲဗျဘာဖြစ်တာလဲလူတွေကိုမလီးမစားနဲ့ရှင်းမမေမမေဒီလူတွေလည်းကြောက်မှမတွေ့ပါလားခက်ချပါလေသမီးနဲ့ရှင်းလာပါပြီမမေရေဒီနေရာမှာထိုင်ရမှလည်းမသိဘူးဒုက္ခပြီးတော့အသည့်တွေရလေတွေ့တဲ့နေရာမှာဝင်းထိုင်နေကြတယ်ဒီပေါ်ကြီးအချက်တော့ကွဲပြီအချက်တော့ကောင်းတာပဲပြီးပြီမှလည်းဗျဟိုကိုစိုးလင်လွတ်လိုက်တဲ့ကားမလားသူရှင်းပေးမှာပေါ့ရှင်ဘယ်ကိုစိုးလင်မှမသိဘူးလေလူတယောက်ကကားကြီးမှာခမည်းရေးကရှင်းမှာရက်ထားသူရှင်းပေးလိုက်မယ်လို့ပြောသွားတာပဲအချင်းမရှိဘူးရအခုစီးတဲ့သုံးနိုင်ကိုပဲရှင်းပေးသားမှာဟုတ်တော့ခက်ချပဲပြန်မယ်ကွာပြန်မယ်ဟိတ်ဘယ်နေရာထိုင်လို့ထိုင်ရမှလည်းမသိဘူးအခုပဲ6နိုင်ထိုးတော့မယ်ဘယ်လိုလူတွေမှန်းလည်းမသိပါဘူးဒီမှာအင်ကြီးငားလာရတာဒုက္ခပါပဲစိတ်တော်ရှုပ်နေဟုတ်တယ်ပါဗျာဆက်လာကောင်းပါလားဆက်လာကောင်းပါလားဆက်လာကောင်းပါလဲပါမမီးမမီးမမီးခလုတ်ကြမလဲကိုဘူးဘကလည်းတရားအောင်မှမတွေ့ပါလားဟုတ်တယ်မမီးဒုက္ခတော့ရောက်ပြီချစ်တဲ့သမီးရဲ့မဟုတ်မှလို့ရသမီးတို့သားအမီတို့လူလိန်ခံအမီနဲ့တွေ့တယ်မမင်းဟုတ်ပါပြီဟုတ်ပါပြီသမီးရှိတဲ့မမင်းသမီးသိရှိတာပဲလူတွေလည်းတရားမှမရှိတော့ဘူးသမီးရှိတဲ့မမင်းရဲ့သမီးရှိတာနဲ့အမီရှိတာကပိုဆိုးရတဲ့သမီးရဲ့ပိုဆိုးပါတယ်ပြေမဲ့ပြေနာကောင်းစိုးလွင်ဆက်လေးသိစိုးလွင်မင်းသေးပါစေတော့သေးပါစေသေးပါစေတို့သားမီးနှစ်ယောက်စလုံးညလုံးလေးလုံးကိုလေညလုံးလေးလုံးကိုဖောက်ပြဖို့ကောင်းပြီဖောက်ပြဖို့ကောင်းပြီဟုတ်ပါရဲ့မမီးမွေဩကေလို့ရွှေမို့မေလို့ထက်တော်လို့မိမသားတို့လို့ပြစီသွားရဲ့တန်ကရွေကြီးမာဘုံဆောင်ပြလိုက်ပြီဒါရိုက်တာဘီလူဝသည်မာဘုံဆောင်ပြလိုက်ပြီဒါရိုက်တာဘီလူဝသည်ငွေဝမေလို့ရွှေဩခေလို့မရွှေခင်ရဲ့မိနိုင်သေးရဲ့လားရှင်နိုင်သေးရဲ့လားဝဲစာရောစာစာစာဟာသမီးစားတဲ့ဟေးစားတဲ့ဟေးအေးအော်မောင်စိုးနေစီကစာများလားမသိဘူးဟိုတနေ့ကလေအရေးပေါ်ဟိုသူအာချင်းအလုတ်ကိစ္စနဲ့နေကိုသွားရလို့မိမိတို့ကိုလှမ်းပြီးတောင်းမှန်းနဲ့စာနဲ့တူတယ်ဘုရားတကြမှာလို့မောင်စိုးနေစီကစာဖြစ်ပါစေတော့ဖြစ်ပါစေဒါမှဟင်းတို့မင်္ဂလာဆောင်ကိုလေကဲ့ရင်ချင်းနဲ့ဟာမရီကရဝိမာကိုပြောင်းပြီးတော့အကြီးကျယ်မင်္ဂလာဆောင်လိုက်အောင်မယ်မိမိတမိနာမည်နဲ့တော့ဟာဒါဆိုရင်အတော်ပဲမောင်စိုးလင်စီကစာကျင်းသိနေပြီကျင်းသိနေပြီဖောက်ဖွက်စမ်းပါသမီးရဲ့ဖောက်ဖွက်စမ်းပါညံညံလေးဖတ်လက်စမ်းပါဟဲ့ဟုတ်မလို့မမေရင်ကြီးတုံလုံးလုံးပါမမေတို့မှလေအခုဆိုရင်ရက်ွက်သေးကိုညံ့နာမပြရတဲ့ဘောကရောက်နေပြီလေဖောက်စမ်းပါကွယ်ဖောက်စမ်းပါ
เสียมันเนี่ยวินเมนเนี่ยดอชุยเคขะเหมียวยามารออานาบาเรจนอบดุแลสู่ดาปี้มาเปียวป่ะปรมาอู้สวาดอชุยเคนนี่โดเอี้ยไล่หอดเดมาชุบเป็ดตัวเราเนี่ยจนอสิทธิ์ไม่ก้าวมาบ่ดอชุยเคนนี่โดเอ็มตันตะแม่ดอจินเนี่ยโกซูลืนสู่ดาฮามันเดลีกะจนอตังเงินจิ้นเอี้ยเมมา ตัวมันเลยมาเอ็งยิ่งชอบอะไรสุภาษิตอาชุดไหนกันบ้างจนเราก็ยังงงๆขอบีร์ตู้กูดอชุยเข็นรู้สิอักเวสเซนบีหลุดถ้าบ้างปีปีนี้เนี่ยพี่ตัวจนเราโตรอไว้กงจ่าตัวบ้างเลยโซโลจินาก็รอโลกาจิมาบาเบ็ดที่มิจจาเดียฮะแต่มูพี่ลูกไม่ยากบ้างอพยังงูจีบีรู้ตัวสันดักกูเสสันยีนอ ทุกข์สูเรตยาฮะเล่นเงี้ยจูปีจับบ้างดอชุยเข็นจิโร่กูซาพันนี่เด็กเชียงมาจันโอฮะโหรงอ่ะเศร้าท่าเร่เต็มหมดอ่ะยาบ้างกูเป็นเลยเรื่องตัวนี้บ้างจันโอเปียนลามาตุยจาระบ่ก้าอัดเด็ดสีเล็บปองจูซาเก็บบ้างแต่เชียงอ่ะมาเต้าตะเข่าซาเย่เด็กยงเสียเล็บปัทมาอู้ซง เสียมากูสกาไล่เปลี่ยนเกเรขลิ้วอันยาจีเองอ่ะโซไปเฮ้ยตมีเอชิมมี่ใจเอกาโรเลวีตมีเอเลวีตมีเออ๋อมังโซไปมังโซไปโซโซกับเป็นโมดาเช่าท่าเร่ลูกย่อโย่บอกเว้ยอันที่ข้าจะเล่ามาโซบ่าวมาป้องบุรุป้องจีเดียข้าจ้ามาอันที่เอตบอสันดาวตีมาบ่าวเว้ยโหรงอ่ะโรอันที่ก็เล่ ตัวผมอยู่บอกเว้ยไปยี่ได้เลยตั้มีฮึมีมีเว้ยเช่นนั้นอ่ะเหรอนี่ได้จู่จ่อยกเว้ยคลีอ่ะตัวพิมพ์ทำไมน่าตั้มีอยู่ปนิยามาตีมาเลยน่าตั้มีที่จะเตะลูกพี่ปางมาสู้อ๋อตั้มีอะไรมาพิจารณาเนี่ยคู่ตุ๊กเดมอชเวนี่ดิเว้ยเอ้ยเดินข้าอยากรู้กันเว้ยกูเอ็บยูกับเบียร์เอ็บยองเลยมีอะไรพี่นี่ทำหมดละพยายามหาหัวเราเนี่ยอันนี้ มีมีอะไรเปล่าเลยอ่ะพี่มาบอกมาพูดอะไรตั้งมีเอ๊ะอันนี้เขาเลยทำมีหน่วยลุไลลิจ้าดลาลุวิทูเซนยูเน่จ้าเลยจ้า สาธุเปลือยไว้นุ่งยิ้มยาปันเด็กหญิงเมื่อไม่เนื้อสุขินสบายว่าหาตาเกษตรสลันมาเกิดมีจอมีหน่วยส่วนสมกิจุมรีนิวเอาจะมีน้ำมะม่วงมีเอาเกี่ยมีต้นไทรใส่เอามะม่วงนั้นนิ่งถุยเน่นุ่งอยู่จีจีตีนุกะบ้าวิ่งปุ่นีอาพีชาญาบาร์เต้ยีสบายว่าสาธุเปลือยว่า เดี๋ยวกีตาร์สาวหนุ่มไม่ถึงอ่ะเดี๋ยวน่าเสียงพี่กีตาร์มูน่าดูเนี่ยตู้เพื่อนจ้างวิญญาณที่เข้าไปทำอะไรมูไว้พี่สันดาเอ็นดูปีนี้ทุกโลกเย่มาดูเป็นลูกพี่เย่ยี่ระนาดเดี๋ยวนั้นเว้ยมาเดี๋ยงอาจจะติดสูเลียพี่ยังยังงงอยู่มากีลูกพี่ยี่ปียี่มีอดุ้ยเดี๋ยวนั้นเว้ยเดี๋ยวนั้นเว้ยจ้างวิญญาณที่เข้าไปทำอะไร